ချစ်တင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံပါစေခင်ဗျာ Scan and Update Channel ကနေအပတ်စဉ်ရကူထုတ်လွှင့်ပေးလေရှိတဲ့မင်္ဂလာတရားမင်္ဂလာစကားစီစဉ်မှာဒီကနေ့စီစဉ်မှာတော့ရွှေကုန်းစည်တော်ဤကေ9ရက်ဝင်ဓမ္မတာကိစ္စအဖွဲ့ချုပ်အတွင်းမှဖြစ်သူဆရာဦးစန်းလင်းဆယ်မြောင်းနဲ့ဝိပါကပစ္စည်းအကြောင်းကိုဆွေးနွေးတင်ပြပေးမှာဖြစ်ပါတယ်ခင်ဗျာဆရာမင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာဆရာဒီနေ့ဆွေးနွေးမှာဝိပါကပစ္စည်းအဆိုတော့ဝိပါကပစ္စည်းရဲ့ဏိဒံလေးကိုဆရာအမိတ်ရှိပါခင်ဗျာဟုတ်ကဲ့ဝိပါကပစ္စည်းမှာအပိုင်းနှစ်ပိုင်းရှိပါတယ်ဆရာဟုတ်ကဲ့အဲ့တော့တစ်ခုကဝိပါကရဲ့တစ်ခုကပစ္စည်းရဲ့ပေါ့ဆရာအဲ့တော့ဝိပါကရဲ့အဓိပ္ပာယ်ကအကျိုးတရားပါပစ္စည်းဆိုတာကကျွန်တော်တို့ပစ္စည်းပေါ့ဆရာရဲ့ပဋ္ဌာန်းမှာအကြောင်းပေါ့ဒီတော့ကျွန်တော်တို့နားလည်ရနည်းနည်းထက်သွားတာပေါ့ဆရာ။ဘာကြောင့်လဲလို့ဆိုတော့အကျိုးတရားဖြစ်ပြီးတော့မှသူကအကြောင်းတရားတွေပြန်ပါနေတယ်လို့ဆိုတော့နည်းနည်းနားလည်ရခက်တာပေါ့နော်။အဲ့ဒါကြောင့်ကျွန်တော်တို့ထာဂရဆရာကဘာပြောလဲလို့ဆိုတော့နိရုဒ္ဓဟန္တဘာဝိနာနိရုဒ္ဓဟန္တဘာဝါယဥပကရကောဝိပါကဓမ္မဝိပါကပစ္စယောဆိုပြီးတော့ထာဂရထပ်ဆင်းပြလာ။ဟုတ်ကဲ့ပါဆရာ။အဓိပ္ပာယ်ကဘာလဲလို့ဆိုတော့နိရုဒ္ဓဟန္တဘာဝိနာနိရုဒ္ဓဟန္တဘာဝါယဆိုတာပြဘာရအကြောင်းကြပြဘာရမရှိသည်ဖြစ်၍အေးစေးငြိမ်သက်ခြင်းအဖြစ်ဖြင့်ဥပကရကောကျေစုပြုသောတရားသည်ဝိပါကဓမ္မအကျိုးတရားဖြစ်သောကျေစုပြုတဲ့တရားသည်ပေါ့လေဝိပါကပစ္စည်းရောအကြောင်းတရားအနေနဲ့ဝိပါကပစ္စည်းနဲ့ကျေစုပြုတယ်လို့ထာဝရကဖွင့်ပါတယ်ဒီတော့ကျွန်တော်တို့ဝိဘက်ဆိုတာကကုသိုလ်အကုသိုလ်ဆိုတဲ့အကြောင်းတရားကြောင့်ဖြစ်လာတဲ့အကျိုးတရားပေါ့ဆရာဒါကြောင့်သူ့မှာအကြောင်းကြပြဘာရအထူးမရှိဘူးအဲ့တော့အေးစေးငြိမ်သက်သည့်အဖြစ်တော့ရှိတယ်ပေါ့နော်အဲ့ဒီအေးစေးငြိမ်သက်သည့်အဖြစ်နဲ့သူကိုယ်တိုင်ကအကျိုးတရားဖြစ်တဲ့အတွက်သူနဲ့ဖြစ်ပဲဖြစ်တဲ့သံယုတ္တဓမ္မတွေကိုလည်းပဲအလိုလျောက်အေးစေးငြိမ်သက်ပြီးသားဖြစ်တယ်လို့ဆိုပြီးတော့ဒီမှာဝိပါကပစ္စည်းရဲ့နည်းနည်းမှုတစ်ခုနဲ့ကျွန်တော်ဒါနိဒန်းလေးသင်ပြပါပါဆရာဟုတ်ကဲ့ပါဆရာဒီအကျိုးတရားဖြစ်ရတဲ့အကြောင်းတရားပြန်ဖြစ်ရဖို့ကျွန်တော်တို့နားလည်အောင်ဥပမာဆောင်ပြီးတော့ရှင်းပြပေးပါခင်ဗျာအကျိုးတရားဖြစ်ရတဲ့အကြောင်းတရားပြန်ပြရတာဆိုတာကခုနကျွန်တော်တင်ပြတယ်လို့ပဲเนาะဝိဘက်ဆိုတာငြိမ်သက်အေးစေးသည့်အဖြစ်ရှိတယ်။ကြောင်းကြပြပါတာကင်းတယ်ပေါ့เนาะအဲဒီလိုကြောင်းကြပြပါတာကင်းခြင်းဒီပင်ဒီပါသူနဲ့ရှင်တော်ရှင်မဖြစ်တဲ့တမယုဒ္ဓဓမ္မတရားတွေကိုအလိုလျောက်အေးစေးငြိမ်သက်ပြီးသားဖြစ်ဖို့သူကျေးဇူးပြုတယ်လို့ဆိုပါတယ်။အဲဥပမာလေးနဲ့သဘောတရားဆောင်ရရင်ကျွန်တော်တို့သီလတစ်ခုကြည့်လို့ရပါတယ်သဘောတရားတစ်ခုဟုတ်ကဲ့သီလဆိုတာကျွန်တော်တို့သမာဓိနာဆိုတဲ့ကောင်းစွာထားခြင်းပေါ့เนาะကာယကံနဲ့ဝစီကံကိုဖျော်ဖျားခြင်းဖြစ်အောင်ကောင်းစွာထားတာပေါ့အဲ့တော့သီလဆောက်တည်လိုက်တဲ့ပုဂ္ဂိုလ်ဟာသူအကျိုးတရားပါလဲဆိုရှေးဥစွာကာယကံနဲ့ဝစီကံငြိမ်သက်သွားတယ်ကြာနော်မဟုတ်တာတွေမဖြစ်တော့ဘူးနော်မလုပ်တာမဟုတ်တာမပြောဘူးမမှန်တာမလုပ်တော့ဘူးပေါ့အဲ့လိုငြိမ်သက်သွားခြင်းအားဖြင့်သူကအကျိုးတရားလို့ဆိုပေမဲ့ပေါ့သူနဲ့ဆက်ဆက်နေတဲ့သူပတ်ဝန်းကျင်အေးချမ်းသွားတယ်ပေါ့ကြာသူကလည်းပဲအကျိုးတရားဖြစ်တဲ့အတွက်အေးချမ်းတယ်သူနဲ့ရှင်ဆက်နေတဲ့ပတ်ဝန်းကျင်ကလည်းပဲသူ့အတွက်ကြောင့်စိတ်ညစ်စရာတစ်ခုမှမရှိတော့ဘူးအဲ့တော့သူ့ကိုယ်သူလည်းစနစ်တကျထိန်းသိမ်းပြီးဖြစ်တယ်လို့သူနဲ့ဆက်ဆက်နေတဲ့ပတ်ဝန်းကျင်ကလည်းချမ်းသာရရတာပေါ့ဆရာရေဒါအကျိုးတရားဖြစ်လျက်နဲ့သူဟာအကြောင်းအနေနဲ့ပြန်ပြီးတော့ကျေးဇူးပြုတဲ့တရားပေါ့ဒါသင်္သာတဲ့ဥပမာလေးတစ်ခုပေါ့ဆရာဟုတ်ကဲ့ပါဆရာဒီပစ္စည်းတတ္တိအနေနဲ့ရောကျွန်တော်တို့ဘယ်လိုနားလည်ရမလဲခင်ဗျာဟုတ်ကဲ့ကျွန်တော်ပဋ္ဌာန်းမှာကပစ္စည်းပိုင်းပစ္စည်းတတ္တိရှိတာပေါ့ဆရာပစ္စည်းဆိုတာတော့အကြောင်းတရားပေါ့ဟုတ်ကဲ့အဲ့တော့ပစ္စည်းတတ္တိဆိုတာကကြောင်းရှိစွမ်းရည်လို့ဒီလိုအဓိပ္ပာယ်ရပါတယ်အကြောင်းတရားထဲမှာရှိတဲ့စွမ်းရည်ပေါ့အခုကျွန်တော်တို့ဝိပါကပစ္စည်းမှာကြာဝိပါကဆိုတာခုနကကျွန်တော်ပြောသလိုအကျိုးတရားပေါ့နော်အကျိုးတရားဆိုတာကျွန်တော်တို့မှာဝိဘက်စိတ်လို့ခေါ်တာပေါ့ခန္ဓာမှာရှိတယ်အဲ့ဒီဝိဘက်စိတ်တွေကကျွန်တော်တို့အိနေစင်ပဲဖြစ်ဖြစ်ပေါ့နိုးနေစင်ပဲဖြစ်ဖြစ်အများတန်းသူကရှိပါတယ်ရှိတဲ့ပုံမှာကျွန်တော်တို့မထင်ရှားတဲ့အတွက်သိတာမြင်လာလုံးသာမရှိဘူးပေါ့နော်ခက်ခဲတာပေါ့အဲ့တော့ဆိုလိုတာကကြာရဲ့အခုအိပ်ပျော်နေတဲ့အချိန်မှာတော့သူကသိတာမယ်သိတာမယ်ဆိုတာအိပ်တဲ့အချိန်ကကျွန်တော်တို့ဘဝင်စိတ်ပေါ့ဆယ်ဘဝင်စိတ်ကဝိဘက်စိတ်ပေါ့ပဋိသင်္ခေနေတုန်းကစိတ်ပေါ့အဲ့တော့သူကဘာလဲဆိုတော့ဒီအိပ်ပျော်နေတဲ့လူတယောက်ကိုကျွန်တော်တို့ကြည့်သူ့မှာကာယကံဝစီကံမနောကံငြိမ်သက်တယ်ဆရာတွေးတော့ကြံစီမှုမနောကံမရှိဘူးပြောဆိုမှုဝစီကံမရှိဘူးလှုပ်ရှားတက်ကြွမှုဟိုလျောင်းထိုင်ရဆိုအဆရှိသည်ဖြစ်မော်နော်အဲ့ဒီကာယကံမှုတွေလည်းငြိမ်နေပေါ့နော်တခါတရံအိပ်နေရင်းနဲ့ရောင်ရမ်းပြောတာတွေပါလေတခါတရံတော့ရှိမှာပါဆရာအဲ့ဒါကတော့ဘဝင်စိတ်ပြက်ပြီးတော့ဦးကြီးစိတ်ကြပိုင်းတစားဖြစ်နေတာပေါ့အဲ့တော့အဲ့ဒီအကျိုးတရားကခုနဆရာပြောတဲ့ပြည့်စရာတတ္တိဆိုတာအကြောင်းရှိစွမ်းကြီးပေါ့အဲ့ဒီစွမ်းကြီးကဘာလဲလို့ဆိုတော့နည်းနည်းတော့ထူးဆန်းတာပေါ့ဆရာဝိဘက်စိတ်ထဲမှာဝိဘက်စိတ်ထဲမှာကျွန်တော်တို့အားလုံးကြည့်ရင်36ပါးရှိတယ်စိတ်36ဝိဘက်36ပေါ့နော်ကုသိုလ်ဆိုရင်22ပါးရှိတယ်အကုသိုလ်12ပါးရှိတယ်ဝိဘက်36ကိရိယာ20ပေါ့အဲ့တော့အဲ့ဒီဝိဘက်စိတ်တစ်ခုဖြစ်ရင်သူကစိတ်ကသူကြီးတက်တက်နေလို့မရဘူးသံယုတ္တဓမ္မစေတသိက်ပါအဲ့ဒီစေတသိက်တွေရှင်းနေတယ်ပေါ့ဝိဘက်စိတ်မှာ36ပါးမှာစေတသိက်အားလုံးဆို38ပါးရှိတယ်စေတသိက်ရှင်းနေ
ตัวเราเลยแบบดูจังชีส่วนใหญ่ส่วนใหญ่พิเศษแต่ดีกว่าไอ้ที่วิบัติเสียมาชีนี่แหละเสียแต่ได้แค่มาแกงหัวพิเศษเจนน่ะก็เสียแต่นาฬิกาไปจ้ะปีเกิดไปจนเราแกงมาพิเศษอยู่อ่ะโอเควัวก็มีวิโรแกงพิเศษเจนน่ะพิเศษแต่เสียแต่นาฬิกาเลยจนเราอ่ะเสียแต่หันไปคุยกันมาว่ามีไอ้ที่เสียแต่เราแกงนู่นขอเลยลูกตีเกล้าวันนั้นกูหากระดูกว่าบาลเลยลูกจ้ะวิบัติเสียมาชีนี่แหละเสียแต่นาฬิกาหรอที่ว่าแกงหัวก็มาพิเ
ပါဝင်တာပြီးလို့နိုင်စွမ်းနဲ့တတ်တည်အဲ့တော့နည်းနည်းလေးသူကညံ့သွားတာပါဗျာเนาะအဲ့တော့ဝိပဿနာရှိတဲ့စေတနာကိုကျွန်တော်တို့ကံမခေါ်ဘူးပေါ့အဲ့ဒီစေတနာဟာဘာလဲဆိုရင်ကြောင်းရှိစွမ်းရည်ပဲပစ္စယတတ္တိပဲဟုတ်ကဲ့အဲ့ဘာလို့သူရတတ္တိရပါလဲဆိုရင်ဖြစ်လာတဲ့များတော့အမှုတိုင်းအမှုတိုင်းမှာစေတနာဟာကံကိုဖြစ်ဖြစ်သွားတာဟုတ်ကဲ့သူကကံကိုမဖြစ်စေနိုင်တဲ့စွမ်းရည်
ကျွန်တော်တို့ဘုရားရှင်ကနေပြီးတော့ကံလို့ခေါ်မယ်ဟုတ်ကဲ့ဝိပဿနာကရိယာမှာရှိတဲ့စေတနာကိုကံလို့မခေါ်ဘူးလို့ကျွန်တော်သိကြတယ်ဟုတ်ကဲ့အခုသူထပ်ပြီးသိရတာကရိယာမှာရှိတဲ့စေတနာမဟုတ်ဘူးပါကြတယ်ကရိယာဆိုတာဘုရားယဟန္တာတွေမှာရှိတယ်ဟာကျွန်တော်တို့ပုရုဇေမှာတော့ကရိယာစေတနာမပေါ်ဘူးဘုရားယဟန္တာမှာရှိတယ်ကရိယာမပေါ်ဘူးမပေါ်တော့ကျွန်တော်တို့ကဝိပဿနာသွားနေတယ်ဒါအဲ
ဟုတ်ကဲ့ပါဆရာဒီဝိပါကပစ္စည်းကိုလူပုဂ္ဂိုလ်အနေနဲ့ဆိုရင်ဘယ်လိုများဥပမာပေးနိုင်ပါလဲခင်ဗျာအခုနကတော့ကျွန်တော်ကစိတ်ရည်စိတ်တိတ်တွေပြောတော့ဆရာရဲ့သဘောတရားပေါ့ပရမတ်ထားပေါ့ဟုတ်လူပုဂ္ဂိုလ်နဲ့ပြောရင်တော့ဟိုပြုဝယ်ကိစ္စမရှိတဲ့ပုဂ္ဂိုလ်ပေါ့ဒီလိုလာကဝိပဿစိတ်ကြီးဟိုသူပင်ကိုယ်သဘာဝကိုကအကြောင်းကြပြပါတာကင်းတယ်ဤစိတ်ဉာဏ်တဲ့သဘောရှိတယ်ပေါ့နော်ပြုဝက်ကိစ္စမလုပ်တဲ့လုပ်เสียရမရှိတဲ့အလုပ်ကိစ္စပြီးသွားတဲ့ပုံကလည်းပဲသူကဤစိတ်ဉာဏ်ချက်မှာပေါ့ဆရာရဲ့လှုပ်ရှားပြပါတာတွတ်ကြွမှုနည်းမှာပေါ့အဲ့ဒါကိုကျွန်တော်တို့ပုံကအနေနဲ့ဥပမာပြင်ယဟန္တာတွေကိုပြေးလို့ရပါတယ်ဘာကြောင့်လဲဆိုတော့ယဟန္တာတွေမှာကတံကရဏီယံလို့ခေါ်တဲ့ပါဠိတော်ရှိပြုဝက်ကိစ္စမရှိတော့ဘူးပေါ့ကုန်သွားပြီပေါ့နော်ဘာလို့လဲဆိုတော့အရတ္ထဖို့ဆိုတဲ့ပန်းနိုင်ကိုရောက်သွားပြီပေါ့အဲ့ဒီပုံကတွေကဘာဖြစ်လဲဆိုတော့အမတန်အေးချမ်းတယ်ဆက်လင်ကုဘက်ကအာယုံ6ပါးပေါ်မှာဥပက္ခာနဲ့နေနိုင်တယ်ဆရာအဲ့တော့အဲ့ဒီယန္နာပုဂ္ဂိုလ်တွေနဲ့ရှင်ဆက်နေတဲ့အတူတွဲဖက်နေရတဲ့သတင်းသုံးရတယ်ပေါ့မိခိုချီညိုရတဲ့ပုဂ္ဂိုလ်တွေလည်းပဲလူလူအေးချမ်းမိတာဖြစ်တယ်ဟိုငင်သက်တဲ့ပုဂ္ဂိုလ်နဲ့မငင်သက်တဲ့ပုဂ္ဂိုလ်နဲ့ကမတူဘူးပေါ့ဆရာရဲ့တုံ့ပြန်မှုချင်းမတူဘူးပေါ့ဒါကြောင့်ရိုးရိုးလူပုဂ္ဂိုလ်တူဦးကိုကျွန်တော်တို့ပေါင်းသင်းမိွယ်စည်းကားတာတဲ့ယန္နာပုဂ္ဂိုလ်လို့ပုဂ္ဂိုလ်ကိုပေါင်းသင်းမိွယ်စည်းကားတာကပို့ပြီးတော့အချိုးကျစေများတယ်ဘာကြောင့်လဲယန္နာဒီကတံကရဏီယံပြုွယ်ကိစ္စမရှိတော့တဲ့အေးစင်းငင်သက်သည့်ဖြစ်တဲ့ကြောင်းကြလုံးလောက်ပြပါတာဒီဟိုကင်းငင်းနေပေါ့နော်အဲ့လိုနေတဲ့ပုဂ္ဂိုလ်တွေပေါ့အဲ့ဒီယဟန္တာတောင်မှရိုးရိုးယဟန္တာတဲ့ဇန်သမာပတ်ဝင်စားနေတဲ့ယဟန္တာတွေပူငင်းတာပေါ့ဆရာကြီးဆိုနည်းတူစွာပဲနိရောဓသမာပတ်ဝင်စားတဲ့ယဟန္တာဆိုရင်ပူငင်းတယ်ဒါကြောင့်နိရောဓသမာပတ်မှာထားတဲ့အချိန်လှူဒန်းရင်ဒေသဓမ္မဝိဓမီယကံပေါ့ဆရာအချိုးကျသူလက်ငင်းကိုခံစားရတယ်ဆိုတော့ဒါငင်းသက်ချင်းမငင်းသက်ချင်းပေါ်မှာအချိုးတရားပေါ်မှာမူတည်ပြီးတော့လူပုဂ္ဂိုလ်အနေနဲ့ယဟန္တာတွေကိုပြလို့ရပါတယ်ဆရာဟုတ်ကဲ့ပါဆရာဆရာကနားချင်းပြပါရစေမှာဒီနိရောဓသမဘဝင်စားလဲဆိုတာပါပါခင်ဗျာဒီနိရောဓသမဘဝင်စားလဲဆိုတာဦးကျွန်တော်တို့ဘယ်လိုနားလဲရမလဲခင်ဗျာဟုတ်ကဲ့ကျွန်တော်အချင်းချုပ်ပြောရရင်တော့နိရောဓသမဘဝင်စားတယ်ဆိုတာအ ਨੇ ဆုံးအနာခံဆက်အနာခံနဲ့ယဟန္တာများတာလဲဝင်စားလို့ရတယ်လို့ပထမချက်ပေါ်ရဟုတ်ကဲ့နောက်အဲ့ဒီအနာခံနဲ့ယဟန္တာလဲရိုးရိုးဟိုဒုက္ခဝိပဿကလို့ခေါ်တယ်ကိလေသာခံချောက်တဲ့ယဟန္တာမျိုးအနာခံမျိုးမဖြစ်ရဘူးလေဒီကဈာနာလာပြီးပုဂ္ဂိုလ်ပေါ့ကျမ်းပင်ညင်ရထားမယ်။နောက်ပြီးတော့အဲ့ဒီယဟန္တာဆိုရင်ယဟန္တာနဲ့ပတ်သက်တဲ့အရတ္တမရတ္တဖို့ပေါ့နော်။အဲ့လိုရထားတယ်။အနာဂံဆိုရင်အနာဂါမိမြအနာဂါမိဖို့ပေါ့။ဘာကြောင့်လဲလို့ဆိုတော့ခုနဒီနေ့ဝိပါကပစ္စည်းလို့ပေါ့။ရေးစင်းညင်သက်မှုပေါ့နော်ကျမ်း။ဘာကြောင့်ဒီဂျိုးဂျိုးပုဂ္ဂိုလ်မရလဲလို့ဆိုတော့ဒီဇန်ဆိုတဲ့တရားဏိဝရဏတရားတွေကိုလောင်မြတ်ကြည့်တာပဲ။အဲ့တော့ဒီနေ့ပြောရင်တော့ဟိုနာဂံဆိုတဲ့အဆင့်အားလည်းပဲကာမရာဂအနုစရာကိုသူပယ်ရတာပေါ့။ပြရတဲ့အခါကျတော့ကာမဂုဏ်နဲ့ပတ်သက်ရင်သူတမာတိရင်ကြီးတယ်။ဟုတ်အဲ့ဒီအနာခံပုဂ္ဂိုလ်ကတကယ်တမ်းကျွန်တော်တို့ကိုဟိုတစ်ဖြတ်ဖြတ်တစ်လက်လက်နဲ့ပူလောင်နေတယ်ဆိုတာကာမဂုဏ်တရားတွေပဲ။အဲ့ဒီကာမဂုဏ်တရားတွေကိုကျွန်တော်တို့ကပယ်သတ်နိုင်တဲ့ပုဂ္ဂိုလ်တွေဆိုရင်ဒီလိုစိတ်အားဖြင့်လည်းတမာတိကြီးတယ်ဣဂက္ခရာဝေဆရာ။အပင်ကြီးအားဖြင့်ဟိုဆောင်ထားရင်လည်းပဲဒါအမတန်မှဣဂက္ခရာဟာဟိုဘက်ကကာမစန္ဒနိဗ္ဗာန်ကိုပယ်ထားတာပေါ့ဗျာ။အဲ့တော့ဆိုလိုတာဒီရောဓသမဘဝင်စားမယ်ဆိုရင်သူကပထမဦးဆုံးပရမဇန်ဝင်စားရတယ်ဗျာပရမဇန်ဝင်စားပြီးရင်ဇန်ထတယ်ပေါ့ဇန်ကိုရက်လိုက်တယ်ပေါ့ထတယ်ရက်ပြီးရင်ဇန်အင်္ဂါတွေကိုဝိပဿနာတင်ရှုတယ်သူကအနုလောမတိုင်အောင်ရှုတယ်ပြီးရင်သူကဒုတိယဇန်ဝင်စားတယ်ဒုတိယဇန်ထတယ်
ဆိုင်ငါလေးကိုတတိယဇန်ရဲ့ဆိုင်ငါလေးခုရှိတာပေါ့ဗျာအဲ့ဒီဇန်ငါလေးခုကိုဝိပဿနာတင်ရှုတယ်အနုလမတရားနောက်ပြီးတော့တတိယဇန်ဝင်စားတယ်တတိယဇန်ထားရင်သူ့ရဲ့ဆိုင်ငါသူစင်တန်းသွားတာပေါ့ဗျာအဲ့တော့တမထဇန်ဝင်စားတဲ့ဆိုရင်ဒါတမထပါ့ဗျာဝိပဿနာတင်ရှုတယ်ဆိုတာဝိပဿနာပေါ့သူကတမထတက်လဲဝိပဿနာတက်လဲဒီလိုသွားတာပေါ့ဗျာအဲ့လိုသွားရရနေပြီးတော့ဇာတ်စရုပ်ဇန် ကြောက်သွားတယ်ပေါ့နော်ပြင်ဆင်မဆန်ရောက်သွားတယ်နောက်အာကာသနင်္ဇာယရဏဇန်ရောက်တယ်အာရပါဝိညာဉ်င္ဇာယရဏဇန်ရောက်တယ်နောက်အာကင်းစညာယရဏဇန်ကိုရောက်သွားပြီးတဲ့အခါမှာအဲ့ဒီကဇန်အားထတဲ့အခါသူကအဲ့မှာဝိပဿနာတော့မရှိတော့မရှိဘဲနဲ့ပုပ္ပကိစ္စလေးတစ်ခုပြုလုပ်တယ်ပုပ္ပကိစ္စဆိုတာဟိုလီဘောဓာတွေကိုဖြတ်ပြီးတော့သူရဲ့အဋိဌံတစ်ခုပါကြာတယ်နံပါတ်၁ကသူယောရဇမဘဝင်စားချိန်မ
Now that the attack, Tanaga do a loo, she at the swing, the Mabaga Tabi da Piava. Okay. Doesn't want to do Quinzama Gala Pine Chavas, eh? Connaya Domo Conala, but a date and you. A little date and you be done at the Kaya Dua, or Nivadina Nadina, and not sound delighted. Nothing to the Dijau. Oh, Kibi Yana Dua say, say the day, say the day you choose by. Choose up your design, Tanya to Tanya. To design Udobo, no? Date and then delight about that. Babylon, the user who wins all as you go. The general, Mabu Yarabu, a Plata Maba wins all Egyan Avija. No, Egyan, and Dodo Leve, are you one of Plata Maba wins? I am one neighbor. Neighbor and Egyan, a bono, dear bonnet up, Puzo Alebe, Egyan. Dodo Leve, neighbor, I'm a chimney boy. No, the Puzo Jaro to got chipped at you, say the girl, not Puzo. See the guy, D. Chicken, the chance to that, then Hara Duka will be a new way. The whole wins on the other one, new way. My chimney bennet. Nibangu, the Legi Canane, who Kanzajin, Elusure, the Wabo, found out the other Sandabo, not the Ria idea. A year you are generous when you are the Mapa Winsale. When Zara Gaja says it, they say that you choke with your design Otobo, no? Mojo de la Manu, the Totton Lemano, Micho Lemalau, Data Nara. Those are levels who are Tuzana, Tanga, Lucy de Elusue, who Payasi and Tatitan Yamishido, Lucy de Lumapa, Tanga, Lucy de Adu Nali, Tabio. I would not than God than pre-manity war. David, I would not ask him, and I done what than I got done think of pre-manity, a Lucy, Tanga, see, wish you upon not living, setting to a cowtail, a true judge upon no era. And I don't know that you are the Yamaho, Buddhism, Tanga, a little bit of your day, date and Hollywood. Now, don't you know them about Nicho, Messuin? General Kanaguya do a para look for over there, Parado Dama, who Kanaguya. Bara who been second, Bara Harasa Bugolo, the window won't move over there. Madame Leland, Riaria, Kana won't turn, Madame Leland, Kana won't charge in Abashido. At all the Kanangava Shido, the Fonsuaja, Taho Buzu Dabono, and Angava Masaya, the Paradra, another window won't be. Okay. The Bao General did that in Jao, Bioin, the Kana Dabout or the Serabet Havaro, eh? Mava to do Mazes Ajima, Mazes Ajin or Tan or that Uma. Near the Mava wins Alade Gajana Guna Biodo. Say, say the day, say the day you choke by. Choke water, say choke water, so that when you're not kind of a machine, choke water. Now that I say that you should measure that, say the day you see there. Not say the day you are, who not kind of alone to leave as you don't go here. Say choke, say the day choke, not that, canna, don't matter choke. Then you canna, with a canna, then carrot canna, not choke. So don't leave that your water, canna. Rubber canna, the good janaw. Every river can am alive, say children, say this are you choked, Elu Sure, you the water choked. Do you cana, you must can say Uru had a legusida. Can you pide you, say your pide, Uru your pide, had a zaja pide. Say your pide, you choked, you are not the water choked. Not the same amount of other Najaqueza Tabar. Tacho later, Kaja, the river canal, a jimmy. Not an Najaqueza, say this are you choked. Kamazayo, Udazayo, had a zayo, don't go jan. Jana Kajaro, listen to Jaquenza. Oh, your daughter was it. Your daughter Kajaro, Dikana, you, Madame, who tan out a womb. Or the boy, no doubt who Jaro, we say Jaro, woman, we had a haba. Not you that you know who twin girl and hobo. As a room you, that log out woman. I don't Dikana go you, Leshi Kanaku never, the pitcher pitcher to there, to what is at it, June when it put the say to it, Chippea Buddha, to what Lumishi there, the boy, no, Leshi Kanane. ဒီနေ့ပြန်ရဲ့ချမ်းသာကိုခံစားဖို့အတွက်ညွှန်ရတဲ့မှာပါကိုအနာကန်နဲ့ရဟန္တာပုဂ္ဂိုလ်တွေများဝင်လာကြပါဘုရားဟုတ်ကဲ့ပါဗျာဒီဝိပါကပစ္စည်းရဲ့ပါဠိတော်ဆိုရိုးလည်းရှင်းပြပြအောင်ခင်ဗျာဝိပါကပစ္စည်းမှာပါဠိတော်ကတော့
ဒါလည်းကျွန်တော်တို့ရှိမှာမြင်ခဲ့ဘူးတဲ့ဟာပါဟုတ်ပါဘောဆက်ဝိပါကစတာတော့ခန္ဓာအရူပိညာအညာမြညာဝိပါကပစ္စေနာပစ္စယောအဲ့တော့အဓိပ္ပာယ်ကဝိပါကစတာတော့ခန္ဓာအရူပိညာဝိပါကအကျိုးတရားဖြစ်ကုန်တော့စတာတော့ခန္ဓာအရူပိညာနံခန္ဓာတရား၄ပါးတို့ဒီအကျိုးနံခန္ဓာတရား၄ပါးတို့ဒီပေါ့နော်အညာမြညာအချင်းချင်းအပြန်လမ်းနဲ့ဝိပါကပစ္စေနာပစ္စယောအကြောင်းကြပြပါဒါကင်းစီအဖြစ်၍ဤစေည
ဒီကနေ့ကျွန်တော်တို့ဒီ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 နေ့ကျွန်တော်တ
time kana dui khan ni parisa dui khan khana da ba a chang so yin chan lo thong ma a chu lo pyo kae wi no thong ma a chang so yin da ba a chu na ba a chang a lo a chin chin wibhaga so de a se nyin de di phin ne chang ja bya ba da ma shi di phin ne di nyan khana 4 ba ha a chin chin jesus pyu ni de lo tu thap pi lo pyo pya da ba de a lo thap pi pyo pya de kha ja lo chan lo wa upama a phin sa ye ku myin sait de khu phit de so yin di sait ma a ne song sit de sait 9 lo shi de no da ba sait da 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 na 9 lo mo ခန္ဓာလုံးကြည့်တော့သူကနံအပေါင်းစု၈ပါးသောနံအပေါင်းစုပေါ့စိတ်တစ်စေတသိက်ခုနှစ်ပေါ့ဗျာအဲ့ဒါကိုကျွန်တော်တို့ဟာဟိုခန္ဓာဖွဲ့လို့ရတယ်လေခန္ဓာ၅ပါးဖွဲ့လို့ရတယ်ဖွဲ့လိုက်မယ်ဆိုရင်ဒီဉာဏ်စိတ်ဖြစ်တဲ့ခါကဝိညာဉ်နဲ့ခန္ဓာပေါ့ဉာဏ်စိတ်ဆိုတာဝိညာဉ်နဲ့ခန္ဓာပေါ့နောက်ဖတ်တာကထားလိုက်တော့နော်ဝေဒနာကဝေဒနာခန္ဓာပေါ့စင်ညာကစင်ညာခန္ဓာ
ကျွန်တော်တို့ကုသိုလ်အကုသိုလ်ဖြစ်ရတဲ့အကျိုးဝိပတ်တရားပါဗျာကုသိုလ်အကျိုးဆိုရင်ကျွန်တော်တို့အစဉ်လာလာနေမြင်ရမှာပေါ့အကုသိုလ်အကျိုးဆိုရင်အနိဋ္ဌာယုံနေမြင်ရမှာပေါ့အဲဒီလိုမြင်ရတဲ့အကျိုးဖြစ်တော်ညာလည်းပဲတဲ့ခန္ဓာတစ်ပါးခန္ဓာသုံးပါးကိုအေးစိတ်ဉာဏ်ကြည့်ဖြစ်နေဒီလိုပြန်ကြည့်တယ်သုံးပါးတစ်ပါးကိုအဲဒီလိုအေးစိတ်ဉာဏ်ကြည့်ဖြစ်ပါတာလုံးဝက
နပတ်သက်တဲ့ဏီကုံကတော့ကျွန်တော်တို့ရှေးရှေးမှာသိကြတာဟာအကြောင်းကြောင့်အကျိုးဖြစ်တယ်ကြာအကျိုးဖြစ်တော့အဲ့ဒီအကျိုးစီပြင်းလင်းအကြောင်းဖြစ်ပြီးတော့နောက်ထပ်အကျိုးတစ်ခုကိုထုတ်လုပ်တယ်ပေါ့နော်အဲ့လိုတသိကြဒါကျွန်တော်တို့သင်ရှားပြောရင်ကိလေသာကိုကမ္မကိုဝိပါကကိုဝတ်သုံးမှလည်တယ်လို့ဟုတ်ကဲ့ကိလေသာကိုဆိုတဲ့အဝိဇ္ဇာတဏှာဥပါဒံကြောင့်ကမ္မကိုဆိုတဲ့သင်္ခါရနဲ့ကမ္မဘဝပြုလုပ်တယ်အဲ့ဒီသင်္ခါရနဲ့ကမ္မဘဝဒီပြင်းနေအကြောင်းပြန်ဖြစ်ပြီးတော့ဝိပါကဆိုတဲ့ဝိညာဉ်ဉာဏ်ရုပ်သက်လာနာဖတ်တာဝိရဏပေါ့နော်အဲ့ဒီဝိပါကဒီခန္ဓာကိုယ်ကြီးကိုပြန်ပြီးထုတ်တယ်ပေါ့နော်ဖြစ်စေတယ်ပေါ့အဲ့တော့ဒီအလဲမှာဆိုရင်ကိလေသာဝတ်ပြီးတော့ကမ္မဝတ်ကမ္မဝတ်ပြီးဝိပါကဝတ်မှာဒီအလေရကမ္မဝတ်ပေါ့ဆရာကမ္မဝတ်စီကိလေသာဝတ်နဲ့ဆိုရင်အကျိုးကျွန်တော်တို့သိခဲ့တာပေါ့ဟုတ်နောက်တစ်ခါဒီကဝိပါကဝတ်နဲ့ဆိုရင်ဒီကအကျောင်းဒီအကျောင်းကဘာလို့ဘယ်လိုအကျောင်းလဲလို့ဆိုတော့ကျွန်တော်တို့သိခဲ့တဲ့ကအကျိုးတရားတစ်ခုကိုထပ်ပြီးတော့ထုတ်လုပ်ပေးတဲ့အကျောင်းတနည်းအားဖြင့်ပြောရင်ကံအမှုကိစ္စတစ်ခုကိုဖြစ်အောင်ထုတ်လုပ်ပေးတဲ့အကျောင်းဟုတ်အခုဟာကျွန်တော်တို့သိရကြတာကအကျောင်းကြောင့်အကျိုးဖြစ်တယ်အဲ့ဒီအကျိုးကဒီပြင်နေအကျောင်းပြန်ဖြစ်တယ်သို့တော်လည်းပဲနောက်ထပ်အကျိုးတစ်ခုကိုသူ produce မလုပ်ဘူးကံဟုကိုဖြစ်စေတဲ့တတ္တိမရှိဘူးပေါ့ဝိပါကပစ္စယတတ္တိဒီအဲ့ဒီကံတစ်ခုကိုပြီးမြောက်အောင်เนาะပြီးမြောက်အောင်မကြည့်လို့နိုင်တဲ့အစွမ်းတတ္တိသူကဒီလိုပြောင်းပြန်ပြန်ကြီးเนาะဖြစ်ရုံများမိဂာမတ္တာပဲပေါ့အကျိုးမိဂာမတ္တာသူနဲ့ဆက်ဆက်နေတဲ့သစ္စာတပြိုင်တည်းဖြစ်တဲ့အညာမညာဖြစ်တဲ့ဟာဖြစ်ပေါ်ဖြစ်ဖက်ပေါ့ဖြစ်ဖက်တရားတွေကိုသူကငြိမ်းချမ်းတဲ့အတွက်ဖြစ်ဖက်တရားတွေကိုလည်းငြိမ်းချမ်းစေတယ်သို့တော်လည်းပဲသူရဲ့ဖြစ်ဖက်တရားသူနဲ့ရှင်ဖက်ဖြစ်ဖက်တရားတွေကိုအကျိုးတစ်ခုအနေနဲ့ပေါ့တနည်းပြောရင်သူကဝိဘက်မှာရှိတဲ့စေနာဖြစ်တဲ့အတွက်နောက်ထပ်ဝိဘုမှီတဲ့အမှုကံကိစ္စတခုကိုတော့သူမကြည့်လို့နိုင်အသက်ထမဖြစ်ဘူးညာဆရာပြောသလိုအသက်ထမဖြစ်တော့ဟုတ်ကဲ့ဆရာလေးအဲ့လိုလေးထူးခြားချက်ရှိပါတယ်အဲ့ဒါလည်းပဲမြတ်စွာဘုရားရှင်ရဲ့တပ္ပဉ္စဉ္ဇဉ္ဇအစွမ်းနဲ့ပဲကျွန်တော်တို့ထပ်ဆင့်သိရတဲ့ဒါအကျိုးကျေးဇူးဖြစ်ပါတယ်လို့တင်ပြလိုပါတယ်ဟုတ်ကဲ့ပါဆရာဒီကျွန်တော်တို့မင်္ဂလာတရားမင်္ဂလာတရားစီစဉ်မှာဒီကနေ့ဆွေးနွေးတဲ့ဥပါကပစ္စည်းနဲ့ပတ်သက်ပြီးတော့ဆရာစီဘူးလေးလာထားသမျှတွေကိုအခုလိုရှင်းလင်းဖြေကြားပြီးတော့ကြောက်မလို့ဆရာဦးဆန်းလင်းကိုကျွန်တော်တို့ update ချင်တဲ့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ